အားလုံးဝဲမင်္ဂလာပါခင်ဗျာ။အော်အော်ဘေးဆိုကျွန်တော်တို့ပါလဲဆိုတော့ဒီကြံခဲ့ဗီဒီယိုဖိုင်မှာပေါ့နော်ဒီ registration ကို PY registration ကို PY ဘေးဆိုကျွန်တော်တို့ register လုပ်တဲ့အခါမှာဘာ data မှမထည့်ဘူးဆိုလို့ရှိရင်ဒီ form တွေကိုပေါ့နော်မိတ်ဆွေကျွန်တော်တို့ validate form input fee တွေကိုမိတ်ဆွေကျွန်တော်တို့ validation ဆက်လိုက်တယ်။အော်အောင်မြင်တယ်ဆိုလို့ရှိရင် data တွေကို database မှာသွားသိမ့်တယ်ဒီ user table ထဲမှာသွားသိမ့်တယ်။သွားသိမ့်ပြီးတော့မိတ်ဆွေကျွန်တော်တို့ဘေးကိုညွှန်းထားလဲဆိုတော့ဒီ login ဆိုရဒီ login ဆိုရ page ကိုမိတ်ဆွေကျွန်တော်ညွှန်းထားတယ်โอเค alright ဒီ video file မှာမိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့ data တွေကို register နဲ့ store လုပ်ပြီးွားရင်ဘာလုပ်မလဲဆိုတော့ login လုပ်တာမယ် login လုပ်လို့ရှိရင်သူ့ကို page file ကိုညွှန်းမလဲဆိုတော့မိတ်ဆွေကျွန်တော်လောလောဆယ်မှာ admin dashboard ဆိုရဒီဘာနော်ဒီ page ကိုညွှန်းထားတယ်ဒါပေမဲ့ admin dashboard ဆိုရဒီ url ဘာနော်ဒီ file name ကိုတည်လို့ရှိရင်မိတ်ဆွေကအခုလောလောဆယ်ဒီတိုင်းတွားနေလို့ရတယ်နောက်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီတိုင်းတွားလို့မရအောင်ကာထားမှာပေါ့နော် sanction နဲ့ပေါ့sanction နဲ့ကာထားမှာဖြစ်ပါတယ်အဲ့တော့မိတ်ဆွေကျွန်တော်တို့ login ကိုမလုပ်ခင်မိတ်ဆွေပထမဆုံးသိရမှာပါလဲဆိုတော့ login ကိုလုပ်မယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ကပါလဲဆိုတော့ sanction ကိုသုံးပြီးတော့ login လုပ်မှာပေါ့နော် okay အဲ့တော့မိတ်ဆွေကျွန်တော်တို့ sanction ကိုနည်းနည်းလာနားလေရမယ်ကျွန်တော်ကအရင်ရော space ဟို detail တော့မပြောပါဘူးနော်ဒါပေမဲ့အနေချင်းတော့မိတ်ဆွေတို့ကိုလောက်ဟို sanction ဘယ်လိုပုံစံလုပ်လို့လဲဆိုတဲ့အကြောင်းကိုမိတ်ဆွေကိုကျွန်တော်နည်းနည်း sharing လုပ်ပေးပါမှာပေါ့နော် okay sanction ကဘယ်လိုပုံစံလုပ်လို့လဲဆိုတော့ဒါ user ပေါ့နော်ဒါ user ဆိုတာပေါ့ client ပေါ့ဒါ laptop laptop ကိုင်နေလို့ပေါ့နော် computer ကိုင်နေလို့သူကပါဆို web browser ပေါ်မှာ request လုပ်မယ် resource ကို request လုပ်မယ်အဲ့တော့ web server မှာပဲဒီ sanction ကလေအလုပ်လုပ်ရတယ် database မှာလုပ်မလုပ်ပေါ့ပြောချင်တာကဟို permanent machine တွေကိုပေါ့နော် database ထဲမှာမဝင်နေဘူးတချို့ဒီဥပမာမိတ်ဆွေကျွန်တော်တို့ register form နဲ့ data ကိုသွားပြီးတော့ထည့်ရခါမှာကျတော့မိတ်ဆွေကျွန်တော်ဘာလဲဆိုတော့ database မှာတခါသွားတင်နေအဲ့တော့အဲ့ဒါကြာရှိနေပါเนาะအဲ့တော့ဒီဟာကျတော့အဲ့လိုမဟုတ်ဘူးပေါ့เนาะအဲ့လိုရှိနေခြင်းနဲ့ဆိုလို့ရှိရင်လေသူ့ database ထဲမှာသွားတင်လို့ရတာပေါ့เนาะဒါပေမဲ့အဲ့လိုမဟုတ်မိတ်ဆွေကျွန်တော်က user တယောက်ကပေါ့เนาะ request လုပ်လိုက်တယ် resource တစ်ခုကို request လုပ်လိုက်တဲ့အခါမှာပေါ့เนาะသူ့ကိုပေါ့เนาะအဲ့ sanction sanction နဲ့ပေါ့အခုကျွန်တော်ပြောနေတာဘာလဲဆိုတော့ web server memory မှာပဲအဲ့ sanction ကသွားတင်တယ်เนาะသွားတင်တော့အဲ့ web သူကဟို sanction နဲ့ပေါ့တခါသူက request လုပ်လိုက်လို့ရှိရင်အဲ့ဒီ server ပေါ့နော် web server ပါလို့ဆိုတော့သူ့ကိုဒီ user ကိုဘာလုပ်လဲဒီ client ကိုပေါ့နော် response ပြန်ပြန်တယ် response ပြန်တဲ့အခါမှာသူကဘာလဲဆိုတော့ဒီ dynamic response မပြန် unique sanction id ဆိုတဲ့ဥစ္စာပါလာပြောချင်တာကမှ user 1ကဘာလဲဆိုတော့ request လုပ်လိုက်တယ် login လုပ်လိုက်တယ်ဥပမာဆိုတာဒါ login လုပ်တယ်ဆိုတဲ့အတိတ်ပဲเนาะဒါဥပမာပြောတာ login လုပ်လိုက်တဲ့အခါမှာသူကဘာလဲဆိုတော့ name ကိုမောင်မောင် email ကိုမောင်မောင် @gmail.com လို့ပေးရဲသူပေးရကြတာဘာလဲဆိုတော့ name နဲ့ email ပဲပေးရဲဒါပေမဲ့ဒီ web server မှတ်ထားတာဘာလဲဆိုတော့မောင်မောင်ရဲ့ပြီးတော့မောင်မောင် @gmail.com ရဲ့ပြီးတော့ to ဒီ user မသိရဲဘာလဲဆိုတော့ second unique id တွေခုတော်တင်လိုက်တယ်ဥပမာ3235ဆိုလို့ရှိရင်3235ပေါ့အဲ့လောက်ထိတော့မလွယ်ပါတော့ဒီခဏန်းလေးတွေက unique တစ်ခုဖန်တီးထားတယ်အဲ့လိုပုံစံပေါ့အဲ့တော့ user တယောက်ကဟိုအဲ့လို login လုပ်လိုက်တဲ့အခါမှာပေါ့နော် resource တစ်ခုကို request လုပ်လိုက်တဲ့ဆိုတော့ user login လုပ်လိုက်တယ်ဥပမာအဲ့တော့ page တစ်ခုဝင်သွားတယ်ဆိုတော့ admin ဆိုတဲ့ page ကိုဝင်သွားလို့ရှိရင်တော့ तू ကဘာလဲဆိုတော့ तू အခုဒီ browser မှာပေါ့နော်လောလောဆယ်ဒီ current browser မှာ तू ဝင်တဲ့အခါမှာကျတော့ तू ကို web server ဘာလဲဆိုတော့ဒီ unique id တစ်ခုတက်မှတ်ထားလို့ပြောတယ်လေအဲ့တော့ तू က base page ကိုတော်ပေါ့နော်ဒီ sanction start လုပ်ထားတဲ့ page တွေကို base page တွေကိုတော်ပေါ့နော် तू အဲ့ unique id နဲ့တော်တယ်အဲ့တော့နောက် the page ကိုတော်လို့ရှိရင် unique id ဟို sanction ကတိုက်စစ်လိုက်တယ်အဲ့ unique id ကိုတိုက်စစ်ပြီးတော့ဟုတ်တယ်ဒီ user ဆိုပြီးတော့အဲ့ user နဲ့ပတ်သက်တဲ့ information လေးတွေပဲ तू ကပြပေးရပါတော့အဲ့လိုပုံစံပေါ့နော် okay အဲ့တော့ဒါဒီမှာဥပမာဒီမှာပြကြည့်လိုက်မယ်ဒါ sanction ပေါ့ဥပမာမိတ်ဆွေကျွန်တော်တို့ sanction ကို key value ပုံစံပေါ့နော်အဲ့တော့ super global variable တခု sanction ပေါ့နော် dollar sign underscore sanction ကိုကြီးနေရေးပေါ့နော်ဒီ name ကြောက်ကိုတတ်မှတ်ချင်တယ်လို့တတ်မှတ်လို့ရတယ်ဒါ key ပေါ့ sanction key ပေါ့ဒါ value ပေါ့ value လေးမိတ်ဆွေတို့တဘောပေါ့နော်ကိုကြိုက်လို့တတ်မှတ်လို့ရဥပမာမိတ်ဆွေတို့ကမှ login လုပ်တဲ့အခါမှာဆိုတော့မိတ်ဆွေကျွန်တော်တို့ sanction ကို start တက်လောက်ရမယ်ဒီနားမှာကျွန်တော်ရေးဖို့မင်းနေနော်ဒီ login ကကျွန်တော်ခုပဲရေးလိုက်မယ် sanction တခုကိုလုပ်လို့ဆိုရဆိုတော့မိတ်ဆွေကျွန်တော်ဘာလို့လဲဆိုတော့ sanction start တော့အမြဲတမ်းလုပ်ပေးဖို့လိုတယ်အဲ့လိုပြောထားရဒါ sanction ကိုစရပါတော့အဲ့တော့မိတ်ဆွေကျွန်တော်တို့ဒါကတော့ sanctionဒါဟို sanction တစ်ခုမှာပေါ့နော်ဒီလို stream မဲ့တင်လို့ရတာမဟုတ်ကိုကြိုက်တဲ့ဟာတင်လို့ရတယ် array ကိုတင်လို့ရတယ်ကိုကြိုက်တဲ့ဟာတင်လို့ရတယ်နော် okay အဲ့တော့မိတ်ဆွေကျွန်တော်တို့ဒီ
sanction ဆိုတာ variable တစ်ခုပဲလေနော်ဒါတော့ဟိုဘာလဲဆိုတော့ container တစ်ခုပဲပေါ့ item မိတ်ဆွေကျွန်တော် data ကိုတော့တင်လိုက်တယ်တင်ပြီးမိတ်ဆွေကျွန်တော် login ကိုလုပ်လိုက်တဲ့အခါမှာမိတ်ဆွေကျွန်တော် sanction ထက်မှာ initial အနေနဲ့ပေါ့နော် john ဆိုပြီးထည့်လိုက်တယ်ထည့်လိုက်တော့မိတ်ဆွေကျွန်တော်ဟိုမှာနောက်တစ် page တင်မှာလဲပေါ့နော်ဟိုဥပမာဆိုတော့ admin dashboard.php ရှိရဲဆိုပါတော့ admin dashboard2.php ရှိရဲ admin dashboard ဒါကတော့2မဟုတ်ပေါ့ဒါ 3.php ဆိုပြီးတော့ဒီလို page 3ခုရှိရဲဆိုပါတော့page လေးခုရှိရနောက်တစ်ခုက logout.php ဆိုပြီး page ကလေးခုရှိရဆိုပါတော့အဲ့တော့မိတ်ဆွေကျွန်တော်ဗာလဲဆိုတော့ sanction start ဆိုပြီးတော့ရေးတဲ့နေရာမှာကြတော့ဗာလဲဆိုတော့အကုန်လုံးဒီ sanction မိတ်ဆွေကျွန်တော် initialize initial မှာမိတ်ဆွေကျွန်တော် sanction value ကို set လုပ်တဲ့အတိုင်းဝင်သွားမယ်ဒီမှာ john ဆိုပြီးဝင်သွားတယ်မိတ်ဆွေကျွန်တော်က john ဆိုပြီးvalue ကိုပေးလိုက်တာလေ john ဆိုပြီးပေါ်ရဲပြီးတော့သူ့မှာကြတော့မိတ်ဆွေကျွန်တော်မမြင်ရတဲ့ unique id တခုဖန်တီးထားမယ်အဲ့လိုပုံစံပေါ့နော်အဲ့တော့ဒီမှာကျတော့ sanction ကို start မလုပ်ထားဘူးမလုပ်ထားတော့ unique id လည်းမရှိဘူးဒီ sanction ရဲ့ value လည်းဒီမှာရှိနေမှာမဟုတ်ပေါ်နေမှာမဟုတ်နော် okay အဲ့တော့ main site ကျွန်တော်တို့ဒီလိုပုံစံအလုပ်လုပ်တယ် sanction start လုပ်တဲ့ page type မှာ main site ကျွန်တော်ဗာလဲဆိုတော့ဒီ sanction ကို main site ပထမဦးဆုံး page မှာ set လုပ်လိုက်လို့ရှိရင် main site ကျွန်တော် sanction start လုပ်တဲ့ page type မှာဟို value တွေရောက်နေမှာပေါ့နော်အဲ့တော့သူက admin dashboard ကို dio ရောက်လာဆိုတော့ဒါတော့နှိပ်လို့ရှိရင်တော့ဒါကိုမြင်ရမှာပေါ့နော်အဲ့တော့နောက်တစ် page ကို dio တွားလို့ရှိရင်တော့ဒီလိုမြင်ရမယ်ဘာသာပထမဆုံးအနေနဲ့သူကဟို sanction ကို set လုပ်တဲ့အခါမှာ unique id တခုဖတ်တည်ရယ်အော်ဒီ page ကိုတွားတဲ့အခါမှာအဲ့ unique id နဲ့တိုက်စစ်လိုက်တယ်ဟုတ်လားဆိုပြီးတော့ဟုတ်တယ်ဆိုလို့ရှိရင်သူဒီ user နဲ့တက်ဆိုင်တဲ့data တွေကိုပဲ information ကိုပဲ display ပြအဲ့တော့ဒီကိုတွားလို့ရှိရင်တော့မြင်ရတော့မှာမဟုတ်ဘာမှဘာသာ sanction start မလုပ်သလိုအဲ့တော့အဲ့လိုအခြေအနေမှာမိတ်ဆွေကျွန်တော်ဥမာဟိုပေါ့နော် page ဟို file တခုမှာ sanction destroy ဆို browser တလေးတခုပါလို့ရှိရင်ပေါ့နော်အဲ့ sanction က destroy ပြတ်သွားမှာပဲနော်အဲ့လိုပုံစံပြောချင်တာအဲ့မိတ်ဆွေကျွန်တော်တို့ဒီမှာ sanction ကိုဟို sanction name ကို sanction ရဲ့ name ကိုပေါ့နော် name ဆိုတာဥစားမိတ်ဆွေတော့ကိုယ်ရိုက်တယ်လို့ဖန်တီးလို့ရတယ်အဲ့မှာမိတ်ဆွေကျွန်တော် John လို့တတ်မှတ်ထားတော့မိတ်ဆွေကျွန်တော်တို့ဟို sanction start လုပ်တဲ့နေရာတိုင်းမှာ John ဆိုပြီးရောက်လာအဲ့မိတ်ဆွေကျွန်တော်ဒီ John ကိုရိုက်ယူကြတယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ဒီ key ကိုခေါ်လိုက်အောင်မယ်နော် key ကိုခေါ်လို့ရှိရင်ဒီ value ကိုရလာတဲ့ table ပေါ့နော်ဒါကျွန်တော်ကရိုက်သေးသေးတော့မပြောတော့ပေါ့နော်ဒါ basic အနေနဲ့ပြောတာပေါ့နော် sanction ဘယ်လိုပုံစံလုပ်လို့လဲဆိုတဲ့အကြောင်းပေါ့နော်အဲ့တော့တခုရှိတယ် sanction ကဘာလဲဆိုတော့ဒီကျွန်တော်ကကျွန်တော်ပြောထားတယ်ဒါ web server memory မှာပဲတော်တင်ထားတဲ့ sanction data တွေကိုအဲ့တော့မိတ်ဆွေကျွန်တော်တို့ sanction ကပါလဲဆိုတော့database မှာမတိတ်နေဘူးမတိတ်နေတော့သူကဘယ်ချိန်ထိအလုပ်လုပ်လဲအလုပ်လုပ်လဲဆိုတော့မိတ်ဆွေကျွန်တော်ကဒီမေးရန်ဟို sanction ကိုဝင်သွားရပေါ့နော်ဝင်သွားတော့မိတ်ဆွေကျွန်တော်ပါလဲဆိုတော့မေးရန်လုံနေတွေ့ပေါ့နော်လုံနေတွေ့ကြတော့မိတ်ဆွေကျွန်တော်ကအဲ့ sanction ကမတည်သွားဘူးပေါ့နော်ဒီ browser ကဒီ alive ဖြစ်နေတွေ့အဲ့မိတ်ဆွေက sanction ကို initialize နဲ့ set လုပ်လိုက်တယ် set လုပ်လိုက်တယ်ပြီးတော့ပါလဲဆိုတော့မိတ်ဆွေကဒီ computer or ဒီဟို browser ထိလည်းမထိတော့ဘူးဆိုလို့ရှင်20မိနစ်ထိသူကနေနိုင်တယ်20မိနစ်ကြောက်ရင်တော့သူက extension ကသူ့အတူ destroy ဖြစ်သွားတယ်။ဘာလို့ဆိုတော့မိတ်ဆွေကျွန်တော် environment တိစောက်ကြရပါတော့ php.ini နေရှိရဲ။အဲ့မှာမိတ်ဆွေကျွန်တော်တို့ဒီ sanction တွေကိုအဲ့မှာ default အနေနဲ့ကျတော့20မိနစ်ပဲတက်မှတ်ထားရရှိရဲပေါ့နော်။အဲ့ဒါကိုကိုယ်လည်း custom သွားပြင်လို့ရတယ်။အဲ့တော့ဒီ code မှာလည်းမိတ်ဆွေကျွန်တော်တို့ကိုယ့် sanction တွေကို custom ပြန်ပြင်လို့ရတယ်ပေါ့နော်။ဥမာဟိုဘယ်နှစ်မိနစ်ထားမှာလဲဘယ်နှစ်နာရီထားမှာလဲနော်။သူ့အတူ automatic sanction ကို destroy လုပ်လို့ရအောင်မိတ်ဆွေကျွန်တော်လုပ်လို့ရတယ်နော်။အဲ့တော့ပုံစံပေါ့။ Okay ။အဲ့တော့မိတ်ဆွေရရမယ်လို့ကျွန်တော်ထင်တယ်။ Okay အဲ့တော့မိတ်ဆွေကျွန်တော်စပြောလို့လုပ်တော့မယ်။အဲ့တော့ register ပြီးသွားပြီဆိုလို့ချင်း login ကိုစပြောလို့လုပ်တော့မယ်။အဲ့တော့ဒီမှာ login button ရှိ။ Okay ။အဲ့တော့ login button ရှိရဆိုတော့ဒီမှာပေါ့နော်။ဒီမှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဘာမှလဲဆိုတော့ login button ကဒီမှာနော်။ဒါပေမဲ့ form ကြီးကဒီတစ်ခုချင်းမှာပဲရှိနေ။အဲ့တော့မိတ်ဆွေကျွန်တော်တို့ပါလဲဆိုတော့ form ကိုပြန်ဖြတ်လိုက်မယ်ရော့နော်အဲ့တော့ cut body ရဲ့ cut footer ရဲ့နှစ်ခုစလုံးကိုမိတ်ဆွေကျွန်တော် form တစ်ခုထည့်မှထည့်လိုက်မယ်ပါတော့ cut footer မှာပဲပါရှိနေလို့ဆိုတော့ဟိုဟာရှိနေလို့နော် button ရှိနေလို့ဒီလိုပုံစံပါနော် okay မတက်ကိုကြတော့မိတ်ဆွေကျွန်တော်ကြိုက်လို့ပေးလို့ရတယ်ကျွန်တော်တို့ဗာလဲဆိုတော့ post လို့ပေးလိုက်မယ်နော် action ဝင်ကြတော့ login.php ပဲနော် okay အဲ့တော့မိတ်ဆွေကျွန်တော် login.php လို့ပေးလိုက်တယ်အဲ့တော့မိတ်ဆွေကျွန်တော်ဒီ button login button name type ကိုကျတော့ submit လို့ထားပြရမယ် submit လို့မထားရင်တော့မိတ်ဆွေကျွန်တော် default က submit ပဲလीနော် submit to name ပေးလိုက်မယ်name go hello and login
PUTT1 pattern support name ပေးလိုက်မယ်ရမေးဆိုကျွန်တော်တို့ဒီမှာဟို email တို့ password ရှိရလေ input fee ရှိရရမေးဆိုကျွန်တော်တို့ဒီ input fee ကဒီ value တွေကိုရယူဖို့မေးဆိုကျွန်တော်ဒီ input မှာဘာတခုတော်တက်မှားမလဲဆိုတော့ name တက်မှတ်ကမယ်ဟုတ်တယ်မလားအဲ့ name ကို email လို့ပဲရေးလိုက်မယ်ဒီမှာဆိုလို့ရှိရင်လည်း name ကို password okay အဲ့မေးဆိုကျွန်တော်တို့ဒီ pattern နေလို့ရှိရင် iPhone လို့တလားဆိုပြီးရမေးဆိုကျွန်တော် set ကမယ်အဲ့ဗမာရေးမလဲဆိုတော့ဒီ body ရဲ့အောက်မှာပဲမိတ်ဆွေကျွန်တော် PHP code ကိုရေးလိုက်တော့မယ် if စာပေးမိတ်ဆွေ ISSED ISS ရှိသလား S of mobile post ဒီကဒီပေါ့နော် log out login btn ရှိသလားပေါ့နော် yes လို့ရှင်မိတ်ဆွေကျွန်တော် echo တကူထုတ်မယ် yes ဟောမိတ်ဆွေကျွန်တော် refresh လုပ်တယ်နေတယ်ဆိုလို့ရှင် yes တက်ပေါ်လာဟော yes ရတဲ့ပေါ့နော်โอเคအဲ့တော့မိတ်ဆွေကျွန်တော်တို့လော့ဂ်အင်းဘတ်တန်နဲ့လို့ရှိရင်တော့အလောလောဝိုင်းအလောလောဝိုင်းဆိုတော့မိတ်ဆွေကျွန်တော်ဒီဖောင်အောက်ကဒီ name နဲ့ password မိတ်ဆွေကျွန်တော်တို့ယူလာခဲ့မယ်ယူလာခဲ့မယ်ဆိုတော့မိတ်ဆွေကျွန်တော်ဗာလဲဆိုတော့ဒီမှာemail တော်ဝဆိုင် post ကဗာလဲဆိုတော့မိတ်ဆွေကျွန်တော် email လို့ပေးထားတယ် email email အဲ့တော့မိတ်ဆွေကျွန်တော် email နောက်တစ်ခုကဗာလဲဆိုတော့ passwordpassword ဆိုလို့ရှိရင် make sure ကျွန်တော်ဗာလဲဆိုတော့ password ပဲเนาะ DIE ကဗာလဲဆိုတော့ make sure ကျွန်တော်တို့ဒီ form ထဲမှာ make sure ကျွန်တော်ပေးတဲ့နာမည်အတိုင်းယူပြန်ယူတာဒီမှာเนาะ okay ဒီမှာ email လို့မပေးဘူးဆိုလို့ရှိရင်ဒီမှာ email လို့ပေးလို့မရပါဘူးဥပမာဒီမှာဆိုပါတော့e လို့ပဲပေးရဆိုပါတော့ဥပမာ e မဟုတ်ပါ mail လို့ပေးလိုက်လို့ရှိရင် make sure ကျွန်တော်တို့ဒီမှာ mail လို့လာရေးပေးရမှာဖြစ်ပါတယ်အခုဆိုလို့ရှိရင် email လို့ပဲပေးလိုက်မယ်เนาะ okayအဲ့အဲ့ကိုမိတ်ဆွေကျွန်တော်တို့တကယ်ပါလာလားဆိုတော့အက်ကိုထုတ်ကြည့်လိုက်မယ်အက်ကိုထုတ်ကြည့်လိုက်မယ်အဲ့တော့မိတ်ဆွေကျွန်တော်တို့ဒီတိုင်းနှိပ်လို့ရှိရင်တော့ value bar မရှိတော့မပေါ်အဲ့တော့မိတ်ဆွေကျွန်တော်တို့1 2 3 4 5 6ဆိုပြီးတော့ရိုက်ကြည့်လိုက်တော့ဒီမှာတက်လာ yemisoarchimate.com ပြတ်1 2 3 4 5 6 okay အဲ့ပါလာသွားပြီပါလာသွားပြီဆိုတော့မိတ်ဆွေကျွန်တော်တို့တိုက်စစ်ကြတော့မယ်အဲ့တော့မိတ်ဆွေကျွန်တော်တို့ဒီမှာအစောနာ register လုပ်တဲ့အခါမှာဒီမှာပေါ့နော်ဒီမှာဥပမာ user 1234ဆိုတာနော်ဒီ4ကဒီ ID 1ကနေ40ကြောင်မိတ်ဆွေကျွန်တော်မကြည့်အောင်ဘာလို့ဆိုမမှန်သေးလို့ပေါ့နော်ဒီ5ကနေမှန်ဝိုင်း5 5 6လည်းမမှန်သေးဘူး password ကို encrypt မလုပ်ရသေးဘူး7နဲ့8ပေါ့ဥပမာ user 3 itgmail.com ရှိရ user 4 itgmail.com ရှိရမိတ်ဆွေကျွန်တော်တို့ password ကိုကျွန်တော် 1234 56 ပဲပေးထားတယ်အဲ့တော့မိတ်ဆွေကျွန်တော်တို့ဒီမှာဥပမာ user 5 user 5နဲ့6လာ user 3နဲ့4 user 3ပေါ့နော်ပြီးတော့ဒီမှာလေး1 2 3 4 5 6လို့ရိုက်ထည့်လိုက်လို့ရှင်မိတ်ဆွေကျွန်တော်အဲ့ဒါ authenticate ဖြစ်မှာဘာလို့ဆိုတော့မိတ်ဆွေကျွန်တော်ဆောင်းတာ register လုပ်တဲ့ data နဲ့ထပ်တူကြတာအောင်နော်ထပ်တူမကြအောင်ဆိုလို့ရှင်မိတ်ဆွေကျွန်တော် error ပြမယ်အဲ့လိုပုံစံပေါ့အဲ့တော့အဲ့ဒါတိုက်စစ်ဖို့မိတ်ဆွေကျွန်တော်ဘယ်လိုပုံစံလုပ်မလဲဘယ်လိုပုံစံလုပ်မလဲဆိုတော့မိတ်ဆွေကျွန်တော်ကလောလောဆယ် database ကဟာဆွဲထုတ်မယ်ဆွဲထုတ်ပြီးတော့တိုက်စစ်ကမှာပေါ့နော်အဲ့တော့မိတ်ဆွေကျွန်တော်တို့ query တခုရေးအဲ့တော့ဘာရေးမလဲဆိုတော့ ISQL versus တခုထုတ်မယ်အဲ့မှာ query မရေးတော့လင်တော့ query မရေးတော့ဆိုတော့ကျွန်တော်က query ဆိုပြီးတော့ variable တခုတည်တတ်မိတော့ဘူးเนาะ query query ဆိုပြီးတော့တခါလေးပဲရေးလိုက်တော့မယ်အဲ့တော့ဒီမှာဆိုလို့ရှိရင်မိတ်ဆွေကျွန်တော်တို့ database connect.php ကိုလိုက်ပြီးတော့မချိန်ရသေးဘူးဘာလို့ဆိုတော့ဒီကောင်တော့တုံးနေတာလေတုံးနေတော့မိတ်ဆွေကျွန်တော်တို့ဘာလဲဆိုတော့ဒီမှာလာချိန်မယ်ဟိုအပေါ်ဆုံးမှာပဲချိန်လိုက်မယ်เนาะINCLUDE inclusive bro CONNECT connect.php ဒီမှာเนาะ connect.php ဒီလိုပုံစံပါเนาะအဲ့မိတ်ဆွေကျွန်တော်တို့ connect.php ကိုဒီမှာ include လုပ်လိုက်တော့မိတ်ဆွေကျွန်တော်တို့ဗာလဲဆိုတော့ဒီ DB connection ကိုမိတ်ဆွေကျွန်တော်ယူသုံးလို့ရပြီเนาะအဲ့တော့ MySQL line query မှာ parameter တခုရှိရယ်ပထမဟာပါဆိုတော့ database connection ဒုတိယဟာကျတော့မိတ်ဆွေကျွန်တော်ဗာလဲဆိုတော့query query engine query ပေါ့နော် query engine query ကဘာလဲရောမိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့ SELE city select star from မိတ်ဆွေကျွန်တော်ဆွေးထုတ်မယ်ဘယ်ရလဲဆိုတော့ user table ကနေဆွေးထုတ်မယ်ဘယ်လိုလဲ where email ဒီ user မှာ user table ဆိုတော့မိတ်ဆွေကျွန်တော်ဒီမှာသွားနေတာခုဒီ user table ကိုအဲ့မှာ email ရဲ့ name add password ရဲ့မိတ်ဆွေကျွန်တော်တိုက်စစ်မအောင် email ဒီပေါ့နော်ညီရဆိုလို့ရှိရင်ဘာနဲ့လဲဆိုတော့ဒီ email နဲ့ညီရကောင်အဲ့တော့ email ကြတော့သူကမိတ်ဆွေကျွန်တော်ဟိုဘာပေးခဲ့လဲဆိုတော့သူ့ကိုဒီမှာသွားကြည့်ကြည့်လိုက်
email structure တော့ကြည့်ရခါမှာ email ကြတော့ dot varchar ပဲ address လေး varchar ပဲ password လေး varchar ပဲเนาะ address card text ပေါ့အဲ့တော့မိတ်ဆွေကျွန်တော် varchar ဆိုလို့ရှိရင်မိတ်ဆွေကျွန်တော် single quote ထဲမှာထည့်ပြရတယ်ပြီးတော့ပါလဲဆိုတော့ and and ဆိုတော့တည်ရမလားနှစ်ခုစလုံး operate or ပါလဲဆိုတော့ connection နှစ်ခုစလုံးနဲ့တူရမှာကွာ email ဒီဒီ email နဲ့ဒီကောင်နဲ့တူတဲ့ကောင်เนาะမိတ်ဆွေကျွန်တော်ဒီမှာရိုက်ထည့်လာတဲ့ email နဲ့တူတဲ့ကောင် and ပြီးတော့ပါလဲဆိုတော့password pssd password ရဘယ်ကနေဒီတိုင်းရိုက်လဲဆိုတော့မိတ်ဆွေကျွန်တော်ဒီ column name တွေကိုရိုက်နေရနော်ဒီ column name တိလားဒီ column name နော် okay password ဒီမိတ်ဆွေကျွန်တော်တို့ရလာတဲ့ဒီမှာ input မှာအခုလောတဲ့ရိုက်ထည့်ဒီဟာနဲ့တူတယ်ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဆွဲထုတ်မယ်လို့ပြောတာနော်ဆွဲထုတ်မယ်အဲ့မိတ်ဆွေကျွန်တော်ဒီမှာ reject ဆိုပြောရလာဒါက user reject ပေါ်ပြောမယ်ဆိုလို့ရှိရင်နော်အဲ့မိတ်ဆွေကျွန်တော်တို့query ရေးပြီးွားရေးပြီးွားဆိုတော့ base ဆိုကျွန်တော်တို့ဒါကိုဘာလုပ်ရမလဲဆိုတော့ကောင်းလောက်ရမှာเนาะကောင်းလောက်ရမှာဆိုတော့လောလောဆယ်ဒါဥမာ user resource လို့ပဲရေးလိုက်မယ်ကျွန်တော်က user resource ပေါ့เนาะအဲ့တော့user account ဆိုပြီးတော့ variable တစ်ခုပေးလိုက်မယ်ပြီးဒီကောင်ကိုရေးလိုက်မယ်ဒီကောင်ဘယ်လိုရေးမလဲဆိုတော့ mysqlinumAWS rule ဆိုပြီးတော့ကောင်းလောက်လိုက်တယ်။ဘယ်ကောင်းလဲဆိုတော့ဒီ user resource ကိုမိတ်ဆွေကျွန်တော်ကကောင်းလောက်လိုက်တယ်။ကောင်းလောက်လိုက်တယ်ဆိုတော့မိတ်ဆွေကျွန်တော်ဘာလုပ်မလဲဆိုတော့ condition ဆက်လိုက်မယ်။ condition ရှိဥမာဒီ user ရဲ့ count ဒီ1နဲ့ညီလား။ညီရဆိုလို့ရှိရင်မိတ်ဆွေကျွန်တော် echo ထုတ်လိုက်မယ်။ yes menu el elsc at menu ဆိုလို့ရှိရင် echo ထုတ်မယ် no ညီရဆိုလို့ရှိရင်ဒါရှိတာပေါ့နော်ဒါကဒီအပိတ်ဆိုကျွန်တော်အခုရိုက်လိုက်တဲ့ email နဲ့တူတဲ့ကောင်ပြီးတော့ဗာလဲဆိုတော့အခုရိုက်လိုက်တဲ့ password နဲ့တူတဲ့ကောင်ရှိရရှိရဆိုလို့ရှိရင်သူ့ကိုရည်လိုက်တယ်သူ့ရဲ့ record ကိုရည်ပြီးတော့မိတ်ဆွေကျွန်တော်တို့ဒီမှာ account or connection ဆက်လိုက်တယ်ဒီထွက်လာတဲ့ user resource ကိုမိတ်ဆွေကျွန်တော် mysql name rule ဆိုပြီးတော့မိတ်ဆွေကျွန်တော်ဗာလုပ်လဲဆိုတော့သူ့ရဲ့ rule ကိုကောင်းလောက်လိုက်တယ်ပြီးတော့သူ့ရဲ့ count ဒီ1နဲ့ညီရဆိုလို့ရှိရင်သူ့ကို yes မညီဆိုလို့ရှိရင် no ဆိုပြီးမိတ်ဆွေကျွန်တော်လှုပ်ထားလိုက်တယ်အဲ့တော့မိတ်ဆွေကျွန်တော်နှိပ်လိုက်တော့ no ရတယ်တလားဘာမှလည်းမထည့်တော့ no ပေါ့အဲ့တော့မိတ်ဆွေကျွန်တော်တကယ် share ဥစ္စာတော့ထည့်ကြည့်လိုက်မယ်နော်အာဒီမှာ user 3ရယ် user 4ရယ်ပေါ့နော်အဲ့တော့မိတ်ဆွေကျွန်တော် user 3 1 2 3 4 5 6 login လုပ်တယ် no ရတယ်မတူသေးဘူးမိတ်ဆွေကျွန်တော်ကအရင်ကတင်းနဲ့3နဲ့5 6ပဲထည့်ထားတယ်ဘာလို့မတူရလဲ။ Okay ဘာလို့မတူရလဲဆိုတော့မိတ်ဆွေကျွန်တော်ဒီမှာကြည့်ကြည့်လိုက်။ register လုပ်တဲ့အခါမှာမိတ်ဆွေကျွန်တော်ဒီမှာကြည့်။ register လုပ်တဲ့အခါမှာပေါ့နော်အဲ့ဒီ password ကိုမိတ်ဆွေကျွန်တော်ဒီတိုင်းမထည့်ဘူး။ md5 နဲ့ encrypt လုပ်လိုက်တယ်။ encrypt လုပ်ဖို့မိတ်ဆွေကျွန်တော်ထည့်။အဲ့တော့မိတ်ဆွေကျွန်တော်ဒီမှာ encrypt လုပ်တဲ့ data ကြောင့်ဒီမှာရှိနေရလေဒီတိုင်းဒီလိုပုံစံဖြစ်နေ။အဲ့တော့မိတ်ဆွေကျွန်တော်အခုဒီဒီ login ကနေဝင်တဲ့ဥစ္စာကြောင့်တင်းနဲ့3နဲ့5 plain text ဖြစ်နေ။သူ့လည်း encrypt လုပ်ပေးရမှာပေါ့နော်အဆုံးအဲ့မိတ်ဆွေကျွန်တော်တို့သူ့ကိုဘာလုပ်ပေးရမလဲဆိုတော့MD5 မှာထည့်ပေးရမယ်เนาะသူ့ကိုလည်းဘာလုပ်ပေးရမလဲဆိုတော့encrypt လုပ်ပေးရမယ်เนาะ Okay ဒီလိုပုံစံပေါ့ Okay အဲ့တော့ဒီတိုင်းရိုက်လိုက်တဲ့ no ရဲ့ဒီမှာ record မရှိဘူးဘာလို့ဆိုတော့ရှိမှမရှိရเนาะဒါနဲ့အတူတဲ့ဥစ္စာအဲ့မိတ်ဆွေကျွန်တော်ဒီတိုင်းလေးပဲရိုက်ထည့်လိုက်မယ် ymsarchimate.com 3356 no ရဲ့ရှိမှမရှိရเนาะโอเคအဲ့တော့နောက်တစ်ခုကျတော့ zona ဟာပြန်ပြီးတော့အမှန်ပြန်ရိုက်လိုက်မယ် user 3ပြီးတော့ 1 2 3 4 5 6 ဆိုလို့ရှိရင်တော့ yes တဲ့ဒါ two voice readable เนาะ two voice readable โอเคအဲ့တော့မိတ်ဆွေကျွန်တော်တို့ဒါလှုပ်လှုပ်တော့မယ်စားပြရအောင်เนาะလှုပ်တော့မယ်ဆိုတော့မိတ်ဆွေကျွန်တော်တို့ဒါမှန်တဲ့အခြေအနေပေါ့ဒါမှားတဲ့အခြေအနေပေါ့မိတ်ဆွေကျွန်တော်မှန်တယ်ဆိုလို့ရှိရင်ဘယ်လိုသွားမလဲဆိုတော့ admin dashboard ကိုတစ်ခါသွားမယ်မှားတယ်ဆိုလို့ရှိရင်ပြန်လာမယ်ပေါ့เนาะမားဆိုလို့ရှိရင်ဒါလေးပဲပြမယ်လို့လို့ဒီအော်မန်နဲ့ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီမှာ header ဆိုပြီးမိတ်ဆွေကျွန်တော် location ညွှန်တော့မယ် location ကိုဘယ်လိုတွားခိုင်းမလဲဆိုတော့ location ဘယ်လိုတွားမလဲဆိုတော့ admin dashboard ကိုတွားမယ်လေနော် admin dashboard.php ကိုတွားမယ်လို့ပြောထားတယ်အော်မိတ်ဆွေကျွန်တော်လောလောဆယ်မရှိတဲ့ကောင်ကိုဝင်ကြည့်လိုက်မယ်123056 login လုပ်လိုက်တယ်မရှိ okay အဲ့တော့တကယ် share ဥစ္စာလုပ်ကြည့်လိုက်မယ် user 3 1 2 3 4 5 6ဒီမှာတလာရောက်သွားတယ်။ Okay အဲ့တော့မိတ်ဆွေကျွန်တော်ဒါ login အောင်မြင်သွားပြီဆိုတော့ဒါပေါ့။
လောက်ကအောင်မြင်သွားပြီဒါပေမဲ့ဘာမှလည်းမလိုပါသေးဘူး sanction လည်းဘာမှမတော့ပါသေးဘူးเนาะเนาะ sanction မတော့ပါသေးတော့နောက် video file မှာပဲ sanction ကိုတုံးပြီးတော့ဒီ login ကို make sure ကျွန်တော်တို့ပို့ပြီးတော့ဘာเนาะပြည့်စုံအောင် make sure ကျွန်တော်တို့လုပ်မယ်ဘာเนาะဒီ video file ကြတော့ကျွန်တော်ဒီမှာပဲရမယ်ဒီ video file မှာကြတော့ဘာပဲလိုပါလဲဆိုတော့ make sure ကျွန်တော်တို့ id login pattern ဆိုတဲ့ဥဒ္ဒါကိုနှိပ်လိုက်လို့ရှိရင် make sure ကျွန်တော်တို့ email နဲ့ password ကိုလှမ်းယူလိုက်တယ်ဘယ်ရလဲဆိုတော့ဒီ input field ဟာလှမ်းယူလိုက်တယ်လှမ်းယူပြီး make sure ကျွန်တော်တို့ဒီ user table ကနေဘာလဲဆိုတော့ message ကျွန်တော်တို့ record ကိုဆွဲထုတ်လိုက်တယ်ဆွဲထုတ်တယ်ဘာနဲ့ညီရကောင်းလဲဆိုတော့အဲ့ user table ကပေါ့နော် user column ဒီ message ကျွန်တော်တို့ဒီ input မှာထည့်လိုက်တဲ့ဒီ email အာ user column က email ဒီပေါ့နော် message ကျွန်တော်အခုထည့်လိုက်တဲ့ input field က email နဲ့တူသလားပြီးတော့ password နဲ့တူသလားတူရဆိုလို့ရှိရင်အဲ့ဒီခုစလုံးနဲ့တူမှ message ကျွန်တော်ကဆွဲထုတ်လိုက်တယ်ဆွဲထုတ်ပြီးတော့အဲ့ဒီဆွဲထုတ်တဲ့ record ကို message ကျွန်တော်ကကောင်းလောက်လိုက်တယ်ကောင်းလို့ပြောပါတော့အဲ့ count ဒီ1နဲ့ညီရဆိုလို့ရှင် message ကျွန်တော် location ညွှန်လိုက်တယ်ဒီ admin dashboard ကိုတော့ဟိုင်းတယ် menu ဆိုလို့ရှင် echo no လို့ပဲထည့်ထုတ်လိုက်တယ်ဟိုက no လို့ပဲပြလိုက်တယ်ပေါ့နော် okay ဒီ video file ကြောက်ဒီမှာပဲ admin နောက် video file မှာ message ကျွန်တော်ဒီ login ကိုဆက်လုပ်မယ်ပေါ့နော်အားလုံးပဲ save ပါ